မိမအချင်းချင်းကလည်းလူတကာအများစုက empowerment ဆိုတာပြောတယ်ဒါပေမဲ့ဒီ empowerment ရဲ့စစ်မှန်တဲ့အနှစ်သာရကိုသိတဲ့သူကနည်းတယ်ပေါ့နော်ဘယ်လိုမျိုးလေးတွေပြောကြလဲဆိုရင် empowerment လို့တော့ပြောတယ်မိမတယောက်ကိုထက်တိုင်းမမြင်ချင်ဘူးမိမတယောက်ကိုထက်လိုက်ကိုကိုကိုမလာဘူးလို့ခံစားရတယ်ပြီးတော့တခြားမိမတွေကိုထက်လာနေရင်လည်းအာဒီတယောက်ကဘာဖြစ်တယ်ညာဖြစ်တယ်ဆိုရဲချွင့်ချက်လေးတွေရှာဖို့ကြိုးစားတယ်ပါတီသွားမယ်ယူလို့နေပြင်လိုက်တာဒါပဲပေါ့ဘာပါလဲ PHK ကမင်းမကူရရင်လားအနံဆိုးထွက်တာနဲ့ဘက်တီးရီးယားပိုးမှယူကွေးပေးရတုံးချစ်ချစ်ခင်မီရဲ့နေထိုင်မှုအတွက်ခင်မီရဲ့ခင်းဆိုင်မှု PHKအားလုံးမင်္ဂလာပါကျွန်တော်တယ်လီယန်နေထူဆိုပါတယ်ကျွန်မနာမည် Lash ပါ Daily Pay သက်ကြီး Lash ဒီနေ့မျှဝေခြင်းတဲ့အကြောင်းအရာကဟိုမိမတွေတယောက်နဲ့တယောက်ကိုပန့်ပိုးမှုပေးတယ်၊ကူညီမှုပေးဖို့အတွက်လိုအပ်တယ်ဆိုတဲ့အကြောင်းအရာနဲ့ပတ်သက်ပြီးပြောချင်တာပါကျွန်မတို့လေအခုဒီလောကကြီးကိုဖန်တီးထားတဲ့ပုံစံအရာကိုငကလုံးကဆို Patriarchy တွေအရင်များခဲ့တယ်ယောက်ျားလေးကထွက်ပြောမှာငွေတွေပါတီရှာရတယ်ဆို Financially ကယောက်ျားလေးတွေပို့ပြီး Independent ရှိရဆိုရဟာရှိခဲ့တယ်မိန်းကလေးတွေကဖြည့်စီပေးရတယ်ဆိုရဟာဒီတောက်လျှောက်လာခဲ့တဲ့အခါမှာအခုကခက်ကမတူတော့ဘူးအနေထားချင်းလည်းလုံးဝမတူတဲ့အခါမှာအဲစိတ်နဲ့တွေးလို့မရတော့တဲ့အပြင်မိမအချင်းချင်းကလည်းလူတကာအများစုက empowerment ဆိုတာပြောတယ်ဒါပေမဲ့ဒီ empowerment ရဲ့စစ်မှန်တဲ့အနှစ်သာရကိုသိတဲ့သူကနည်းတယ်ပေါ့နော်ဘယ်လိုမျိုးလေးတွေပြောကြလဲဆိုရင် empowerment လို့တော့ပြောတယ်မိမတယောက်ကိုထက်တိုင်းမမြင်ချင်ဘူးမိမတယောက်ကိုထက်လိုက်ကိုကိုကိုမလာဘူးလို့ခံစားရတယ်ပြီးတော့တခြားမိမတွေကိုထက်လာနေရင်လည်းအာဒီတယောက်ကဘာဖြစ်တယ်ညာဖြစ်တယ်ဆိုရဲချွင့်ချက်လေးတွေရှာဖို့ကြိုးစားတယ်အလားပဲရှိတယ်တကယ်အနှစ်သာရအလောက်ကဘာမှမလုပ်တော့ဘူးဆိုရဲဟာလေးတွေဝေဖန်တာတို့ဒါမှမဟုတ်ရင်အာကိုအလားပဲကြည်နေလို့နေမှာပေါ့သူ့သားသမီးတွေတလောက်ပြည့်စည်နေတယ်ဆိုရဲဟာတို့ဟိုလေငင်းရီရှက်ရီနဲ့ကျမတို့တွေအသင်းတွေခုတ်ကြရဲပေါ့နော်တခုခုအောင်မြင်နေတယ်ဆိုလဲသူချက်ကန်းတိုးတဲ့ဆိုရဲဟာမျိုးလေးတွေအပုတ်ချတာမျိုးပဲဖြစ်ဖြစ်ဒါမှမဟုတ်ရင်ဝေဖန်တာသုံးတက်တာလေးတွေကျမတို့အများကြီးလုပ်ကြရဲအပြင်တချို့မိသားစုတွေမှာဆိုဘာတောင်းတွေးရလဲဆိုရင်ကိုရဲ့သားကချွေးမယူလာတယ်ဆိုရင်ဒီချွေးမနဲ့မတည့်နေတာကလည်း mother in law ပေါ့နော်ဒီရဲ့အမျိုးသားရောက်အမေဆိုရဲပုံစံမျိုးလေးတွေဖြစ်နေတတ်တယ်။ရောက်ခမတွေဖြစ်နေတတ်တယ်။ဆိုရဲအခါမှာမိမအချင်းချင်းပဲကျမတို့တွေအရင်သိတယ်။ဒီလောကကြီးကမိမတွေအတွက်ဘယ်လောက်ခက်လဲဆိုတာကျမတို့ကိုယ်တိုင်ဒီမှာရှင်သန်နေတဲ့အခါမှာတဦးတယောက်ချင်းစီမိမတိုင်းသိတယ်။ဆိုရဲအခါမှာဟိုခီးလာမလွယ်ဘူးပေါ့နော်။အိမ်တော်ပြုတ်ပြီးဆိုရင်လည်းသားသမီးတွေမွေးရမယ်။သားသမီးတွေမွေးတယ်ဆိုရင်လည်းပဲကိုယ်လုပ်ငန်းကိုလည်းပဲတစ်ခတ်လုပ်တဲ့အခါမှာတစ်ခါတလေ balance မရဖို့အတွက်အရန်လုပ်ရတယ်။ပြီးရင်ကိုနဲ့ supportive ဖြစ်တဲ့ partner ရှိရင်လည်းတမျိုးပေါ့နော် supportive မဖြစ်တဲ့ partner မရှိရင်တော့မှအိမ်ထောင်ကြီးကိုဘယ်လိုမျိုးတည်ညောင်လို့ရတယ်ဆိုရဲဟာလေးတွေကအများစုပေါ့နော်ဘယ်သူမှအတွက်ဘဝကြီးကမလွယ်ပါဘူးတူတူတယောက်စင်စီလိုအပ်တဲ့နေရာလေးတွေရှိနေတယ်အကုန်လုံးစူးစမ်းနေကြတယ်ကိုတတ်နိုင်တဲ့လောက်နဲ့ဆိုတဲ့အခါမှာအားလုံးကိုယ့်ရဲ့ကိုစီကိုစီဒုက္ခရှိရဆိုတာသိတယ်စူးစမ်းနေရတဲ့အားအင်းတွေအများကြီးစိုက်နေရတယ်ဆိုတာသိရတာနဲ့မိမအချင်းချင်းကျမတို့တွေလောင်ပြောင်းတာတွေစိတ်ထားသေးသိမ့်ပြီးတော့မှတယောက်ကိုတယောက်အပုတ်ချဖို့စူးစမ်းတာလေးဆိုတာကကျမတို့ဘယ်လောက်စိတ်ထားသေးသေးနေလဲဆိုတဲ့ဟာကြီးပြတာပေါ့နော်ပြီးတော့ခါကြတော့လူများကိုနှိမ်ချမှကိုမြင့်တက်တယ်ဆိုတဲ့ဟာပေါ်အောင်လုပ်တယ်ဆိုကြတဲ့အစားကိုစိတ်ထဲမှာဘယ်လောက်ထိသေးသေးမှုတွေများနေလဲဆိုတဲ့ဟာကိုဖော်ပြရကြတာပေါ့နော်ဆိုတော့ Daily Pay ကြီးအခု online မှာဆိုလည်းအများကြီးပြန်နေရလေ black and white ပုံလေးတွေနဲ့woman supporting woman ဆိုပြီးတော့မှအများကြီးတင်လာကြတယ်ဆိုတဲ့အခါမှာဒီအချိန်မှာလက်စံနေနဲ့ပြောချင်တာကအမျိုးသမီးတွေအများစုတဦးတဦးမြင့်တင်ပေးပါပြီးတော့ကိုကတနေ့ရမှာကျွမ်းကျင်နေတယ်ဆိုရင်တော့မှကိုကျွမ်းကျင်အောင်လည်းမလုပ်တော့တခြားအမျိုးသမီးတွေအတွက်လမ်းဖောက်ပေးပါလမ်းထွင်းပေးတဲ့သူဖြစ်ပါစေလမ်းထွင်းပေးတဲ့သူကလေဘယ်တော့မှလေနောက်ကနေလာတဲ့သူတွေကိုထက်တော်ကောင်းတော်လိမ့်မယ်ဒါပေမဲ့ကိုလည်းပို့တော်အောင်ဆက်လုပ်သွားလို့ရတယ်လေဆိုနီလန်းချင်းတူစရာမလိုတယောက်နဲ့တယောက်ဘဝပေးဟိုအခြေအနေတွေလည်းမတူရွေးချယ်မှုတွေလည်းမတူတဲ့အခါမှာ exactly သူလုပ်တယ်လို့ကိုပဲဖြစ်မယ်ဆိုရဲဟာလည်းမရှိဘူးပေါ့နော်ဆိုတော့ကိုကိုတိုင်းက inspiration အနေနဲ့ယက်တီနိုင်ပါစေကိုကိုတိုင်း inspiration တယောက်မဖြစ်နေလို့ဆိုရင်တော့မှ follower ကောင်းတယောက်ဖြစ်ပါစေပေါ့နော်ပြောခါကြအများစုရဲ့စိတ်ဓာတ်ကိုမြင့်တင်နိုင်တဲ့အမျိုးသမီးတွေအနေနဲ့ဖြစ်ပြီးတော့မှရည်တည်ဖို့လိုအပ်တယ်။အဲ့လိုမျိုးမြင့်တင်တဲ့အမျိုးသမီးဖြစ်ဖို့ဆိုတာကလူများလာနေတိုင်းကိုမလာတာမဟုတ်ဘူး။လူများလုပ်ငန်းအောင်မြင်နေတိုင်းကိုမအောင်မြင်တာမဟုတ်ဘူး။ကိုအောင်မြင်မှုကိုကကိုရှာပါ။ကိုရဲ့ဘဝရဲ့ရည်တည်မှုကိုကိုလိုက်ရှာပါပေါ့နော်။ဆိုတော့ Telegram တက်ကြည့်လို့အတွက်ကောပြေဝတဲ့အမျိုးသမီးတယောက် empower ဖြစ်တဲ့အမျိုးသမီးတယောက်ဆိုတာရဲ့တန်ဖိုးဆိုတဲ့ဟာကိုဘယ်လိုနားလဲလဲကိုရဲ့နားလည်မှုလေးတွေကိုကျွန်တော်နဲ့အတူတူ comment box မှာလာရေးကြည့်ပါလား။ကျွန်တော်တို့လေးတယောက်ကိုတယောက်ပို့ပြီးတော့မှနားလည်ဖို့စူးစမ်းကြည့်ကြအောင်။အားလုံးကျေးဇူးတင်ပါတယ်။ဒီလိုပြသကြည့်အခုဒီဗီဒီယိုလေးကိုကြည့်ပြီးတဲ့နောက်မှာဘဝအတွက်သုံးဝင်စေတဲ့အချက်တွေစိတ်ဓာတ်ခွန်အားတွေရပါရဲ့မလားဒီလိုရပါရင်လည်းမလုံလောက်သေးဘူးနော်လက်တွေ့ဘဝမှာအကောင့်တွေပေါ်တက်ဖို့ကလည်းလိုပါသေးတယ်အခုလို့အသုံးဝင်ပြီးစိတ်ဓာတ်ခွန်အားတွေရစီမယ်ဇာတ်တွေကိုနောက်ထပ်ဖတ်ရှုခြင်းနဲ့ဆိုရင်တော့
ကနွေမဂဇင်းအနေနဲ့စာအုပ်အတွက်တက်ကနေ16အထိထုတ်ပေးပြီးပါပြီ။တအုပ်ချင်းစီမှာရွေချက်တမျိုးချင်းစီပါတာကြောင့်စာဖတ်ပရိသတ်ကြီးတို့ရဲ့ဘဝကဏ္ဍအတိတ်ကမှမြင့်တင်ပေးဖို့အတွက်အများကြီးအထောက်အကူဖြစ်စေမယ်လို့ယုံကြည်ပါတယ်။အကယ်၍စာအုပ်တွေကိုမှယူခြင်းတဲ့ဆိုရင်ကနွေတယ်လီနဲ့ကနွေမဂဇင်းတို့ရဲ့ message box ကနေတဆင့် message ပို့ပြီးတော့မှမှယူနိုင်ပါတယ်။အင်တာနက်ရောက်ဖို့ပြီးကျမတို့အနေနဲ့အသင့်ရှိနေပါတယ်။